ဒီနေ့အတွက် MT News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာစူးစီးတင်ဆက်ပေးမယ့်သတင်းတွေကတော့နွားချန်ကုန်းကျေးရွာအုပ်ချုပ်ရေးမှူးကိုပေါင်းတဲ့ PDF တွေတက်ဖြတ်လိုက်လို့မင်းလာ PDF 3ဦးကိုအနက်ရောင်တင်မင်းတမန်အဖွဲ့ကလက်တော့ပြန်တက်ဖြတ်တဲ့သတင်းနွားစာကျွေးဖို့ဒန်တကူပန်းတက်ကူးသူအဖိုးကိုကြောက်ဆောင်ပေါ်မှာပြုတ်ကျတည်ဆုံတဲ့သတင်းစမှုဝန်ဆောင်မှုနဲ့အင်အားအဆောက်အုံကဏ္ဍတွေမှာဒေါ်လာ9သန်းကျော်နဲ့ကျပ်ဘီလီယံ280ကျော်တန်ဖိုးရှိရင်းနှီးမြှုပ်နှံမှုလုပ်ငန်းအသစ်9ခု MIC ခွင့်ပြုတဲ့တွင်ပြည်ပပို့ဖို့စီပေါ်စားတဲ့တိုးဝက်တည်ဆောင်လာတဲ့ကျပ်ဘီလီယံ100တန်ဖိုးရှိမူရစီ9တန်ခံမိတဲ့တွင်မူဆယ်မြို့မှာတဲကားတစီဘရိတ်ပေါက်ပြီးနောက်ပြန်လိမ့်ကြခဲ့လို့ကစားနေတဲ့အသက်3နှစ်အရွယ်ကလေးငယ်တဦးရဲ့ဦးကောင်ကြိတ်ခံရပြီးတည်ဆုံတဲ့တွင်နိုင်ငံတော်ဝန်ဆန်9ရက်နဲ့ကန့်ညီတဲ့စာကြည့်တိုက်6106ခုသာရှိရာကနေလက်ရှိအခြေအနေအရ2598တိုက်မှာရန်နာခဲ့ရတဲ့တင်းနဲ့အေလက်နက်ကင်အဖွဲ့ကတလအတွင်းဘင်္ဂလီ32ဦးကိုတပ်ဖြတ်ခဲ့တယ်လို့ FRC ပြောတဲ့တင်းတွေကိုတင်ဆက်ပေးသွားမှာပါပေါင်းတယ်မျိုးနွားချန်ကုန်းကျေးရွာအုပ်ချုပ်ရေးမှူးဦးဝင်းလိုင်ကိုပေါင်းတယ် PDF တွေကတက်ဖြတ်လိုက်တာကြောင့်မင်းလား PDF အဖွဲ့ဝင်3ဦးကိုအနက်ရောင်တိမင်းတမန်အဖွဲ့ကလက်တော့ပြန်တက်ဖြတ်လိုက်တယ်လို့တက်ဖြတ်ခံရတဲ့မင်းလား PDF 3ယောက်ရဲ့ရုံလောင်းပုံတွေနဲ့ထုတ်ပြန်ထားပါတယ်။ပဲခူးတိုင်းပေါင်းတယ်မျိုးနယ်မှာလူငယ်တွေကိုစစ်သားအဖြစ်စုဆောင်းနေတယ်ဆွတ်ဆဲပြီးနွားချန်ကုန်းကျေးရွာအုပ်စုကလက်နက်မဲ့ကျေးရွာအုပ်ချုပ်ရေးမှူးဦးဝင်းလိုင်ကိုမေလ9ရက်နေ့လယ်တနာရီမှာပြည်ခရိုင်တည်သူကာဝေးရေးတက်မတော်3631 PPDF တက်ရင်တက်ခွဲ9တောပြင်တက်ခွဲကနေအိမ်ထိတွားရောက်ပြစ်ခတ်တက်ဖြတ်မှုကျူးလွန်ခဲ့တာဖြစ်ပါတယ်။တရင်3631တက်ခွဲ9တောပြင်အဖွဲလို့အမိခံထားတဲ့အကြမ်းဖက်တက်ဖွဲ့ဟာလက်နက်အားကိုပြီးမတရားသဖြင့်အနိုင်ကျင့်တက်ဖြတ်မှုကျူးလွန်လာတာကြောင့်မင်းလာ PDF အဖွဲအောင်မျိုးလင်းကျော်ဖြိုးလင်းကောင်းထက်ကျော်ခေါ်ကောင်းကောင်းတို့အကျန်းဖတ်လူတက်သမား3ဦးကိုအနက်ရောင်တိမ်မင်းတမန်အဖွဲ့ကထိရောက်စွာတံမြန်အပြစ်ပေးချိန်မုံခဲ့ပြီးဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြခဲ့တာဖြစ်ပါတယ်။ဒါအပြင်အကျန်းဖတ်အနိုင်ကျင့်တပ်ဖြတ်မှုတွေကို PDF တွေကဆက်လက်ကျူးလွန်မယ်ဆိုရင်ကျူးလွန်မှုမှာပါဝင်ပတ်သက်သူတွေနဲ့မိသားစုဝင်တွေအပြင်အကျန်းဖတ်မှုကိုအားပေးထောက်ခံသူတွေကိုဆက်လက်ရှာဖွေဖော်ထုတ်ချိန်မုံသွားမယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပဲခူးတိုင်းဟာအုပ်ချုပ်ရေးမှုနဲ့ပြည်သူတွေအများအပြားတပ်ဖြတ်ခံရတဲ့တိုင်းဒေသကြီးတစ်ခုဖြစ်တယ်လို့ຫນွေဦးတော်လန်ရေးစတင်တဲ့အချိန်ကနေ2024ခုနှစ် AB လာဆန်းအထိကလေးတငယ်230ကျော်တန်ဃာတော်အပါ90ကျော်ရက်ကျွေးအုပ်ချုပ်ရေးမှုနဲ့ဆရာဆရာမအပါဝင်နိုင်ငံဝန်ထမ်း1200ခန်းနဲ့ကျောင်းသားကျောင်းသူတွေစတဲ့ပြည်သူ 8,000 ကျော်ဟာဒလန်တရှို NASA ကရန်တရားလေပတ်အောင်ပြုလုပ်ပေးသူဆိုတဲ့စွပ်စဲချက်တွေနဲ့NLD, NUG, PDF နဲ့ EAO တို့ရဲ့တက်ဖြတ်မှုခံထားရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းအောင်ပန်းမြို့နယ်ပင်မီကျေးရွာအုပ်စုကြောက်စင်ရွာမှာမေလ6ရက်မနေ့ကမနက်ပိုင်းမှာယူနာစာကြေးဖို့ဒန်တကူပန်းတက်ခူးတဲ့အဖိုးအိုတို့ကြောက်ဆောင်ပေါ်မှာပြုတ်ကျတည်ဆုံးခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်။အသက်86နှစ်အရွယ်ရှိပြုတ်ကျတည်ဆုံးသူအဖိုးအိုမှာကြောက်စင်ကျေးရွာမှာနေထိုင်သူဖြစ်ပြီးရွာရဲ့မြောက်ဘက်ရှိ18ပေကမ်းမြင့်နဲ့ကြောက်ဆောင်ပေါ်ဒန်တကူပန်းတက်ခူးရွာကနေကိုင်းကျိုးကြပြီးကြောက်ဆောင်နဲ့ရိုင်းမိကတည်ဆုံးခဲ့တာဖြစ်ပါတယ်။တည်ဆုံးသူရဲ့ရုံလောင်းကိုအောင်ပန်းပြည်သူစေယုံရှိရင်ခွဲယုံစီပို့ဆောင်ထားတယ်လို့သိရပါတယ်။မြန်မာနိုင်ငံရဲ့စက်မှုကဏ္ဍဝန်ဆောင်မှုကဏ္ဍနဲ့အင်အားအဆောက်အုံကဏ္ဍတို့မှာဒေါ်လာ9သန်းကျော်နဲ့ကျပ်ဘီလီယံ280ကျော်တန်ဖိုးရှိပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုလုပ်ငန်းအသစ်9ခုထပ်မံခွင့်ပြုပေးခဲ့တယ်လို့မေလ6ရက်ကပြုလုပ်တဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့9မြင်းဆောင်2024ကြိမ်မြောက်အစည်းအဝေးကနေသိရပါတယ်။ခွင့်ပြုပေးခဲ့တဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းအသစ်9ခုကနေပြည်တွင်းအလုပ်သမားဦးရေ1420ကျော်အတွက်အလုပ်ကိုင်ခွင့်လန်းဖန်တီးပေးနိုင်မှာဖြစ်ပါတယ်။2024ခုနှစ် AB လကုန်ထိမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံထားတဲ့နိုင်ငံဒေသပေါင်း53ခုထဲမှာရင်းနှီးမြှုပ်နှံမှုအများဆုံးပြုလုပ်ထားတဲ့နိုင်ငံတွေကစင်ကာပူ၊တရုတ်နဲ့ထိုင်းနိုင်ငံတို့ဖြစ်ပြီးတော့အဓိကစီးပွားရေးကဏ္ဍ12ခုထဲမှာတော့စွမ်းအင်ရေနံနဲ့တဘာဝတမွေနဲ့ကုန်ထုတ်လုပ်မှုကဏ္ဍတွေမှာအစဉ်လိုက်အများဆုံးလာရောက်ရင်းနှီးမြှုပ်နှံထားတာဖြစ်ပါတယ်
မန္တလေးတိုင်းဒေသကြီးကျောက်ဆက်မြို့နယ်မှာပြည်ပတင်ပို့ဖို့အတွက်စီပေါ်စာနှကန်နဲ့တဝက်တည်ဆောင်လာတဲ့ငွေကျပ်ဘီလီယံတရာတန်ဖိုးရှိအိုက်မတက်အဖက်တမင်း၅တန်ဖန်စီယာမီတယ်လို့မွေးရစေဘွားတားစီနေနေရဲ့ရဲတပ်ဖွဲ့ကတည်ရပါတယ်ဖြစ်စဉ်ကမွေးရစေဘွားတားစီနေနေရဲ့ရဲတပ်ဖွဲ့နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေပါဝင်တဲ့ပူးပေါင်းအဖွဲ့ဟာမေလ၁ရက်နေ့ည၈နာရီခွဲမှာမန္တလေးတိုင်းဒေသကြီးကျောက်ဆယ်မြို့နယ်ရွာငယ်ဟန်မြင့်မို့သွားကားလန်တန်ရွာအနီးမှာရွာငယ်ဘက်ကနေကျောက်ဆယ်ဘက်စီမင်းမင်းခိုင်မောင်းနေပြီးအောင်ထုံးနိုင်လိုက်ပါလာတဲ့နစ္စန်ဒီဇယ်၁၂ဘိန်းစီပေါ်စာရင်ကိုတတင်းအရရှာဖွေစစ်ဆေးနေချိန်ရင်မောင်းနဲ့ရင်နောက်လိုက်နှစ်ဦးဟာရင်ပေါ်ကခုန်ချထွက်ပြေးခဲ့ကြတာပါဒါကြောင့်ဒတိပေးပြစ်ခတ်ဖမ်းဆီးခဲ့ရမှာမင်းမင်းခိုင်ဟာတနက်တန်ရာတစ်ချက်ရရှိခဲ့သလိုနှစ်ဦးစလုံးကိုလည်းဖမ်းဆီးရမိခဲ့ပြီးစစ်စစ်ချိန်မှာစီပေါ်စာရင်ရဲ့စီထဲတဲ့အကန့်နှစ်ကန့်အတွင်းကဒေသကာလတန်ဖိုးကျက်ဘီလီယံတရာတန်ဖိုးရှိအိုက်မတက်အဖက်တမင်း၅တန်ဖမ်းဆီးရမိခဲ့တာပါဖမ်းမိတရားခံတွေကိုစစ်ဆေးဖော်ထုတ်ချက်အရတင်းစီရမိအိုက်မတန်အဖက်တမင်းတွေကိုရှမ်းပြည်နယ်ကနေရန်ကုန်တိုင်းဒေသကြီးစီတည်ဆောင်ပြီးပင်လယ်ရေကြောင်းကတဆင့်ပြည်ပကိုတည်ဆောင်ရောင်းဝယ်တာဖြစ်တယ်လို့သိရလို့တရားခံအုပ်ကိုဥပဒေအရအရေးယူထားပြီးဝင်ဆက်ပြမှုကျူးလွန်သူတွေကိုဆက်လက်ဖော်ထုတ်နေတယ်လို့သိရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မိုးလုံလေကလုံအားကစားခွင့်အနီးရှိကောင်းတောင်လန်းအစင်းမှာတဲချတဲ့ယင်ဘရိတ်ပေါက်ပြီးနောက်ပြန်လိတ်ကျလာလို့နေရဲခြံရှိမှာကစားနေတဲ့အသက်၃နှစ်အရွယ်ကလေးငယ်တူဦးကောင်းအကျိတ်ခံရပြီးတေဆုံးသွားတယ်လို့သိရပါတယ်ဖြစ်စဉ်ကမေလ9ရက်ဒီနေ့မနက်10နာရီမှာကောင်းတောင်လန်းအနီးမှာတဲချပြီးပြန်တက်လာတဲ့ယင်ဘရိတ်ပေါက်ပြီးနောက်ပြန်လိတ်ကျရာနေရှိကွန်ကရစ်ပေါ်မှာကစားနေတဲ့ကလေးကိုလိမ့်လာတဲ့တဲကားကချိန်မိခဲ့တာလို့သိရပါတယ်တဲကားမောင်းသူကိုတာဝန်ရှိသူတွေနဲ့ရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့သိရပါတယ်မြန်မာနိုင်ငံတဝမ်းလုံးမှာ25ရက်နဲ့ကန့်ညီတဲ့ရက်ကွက်ကြေးရွာစာကြီးတိုက်6106ခုရှိရာကနေလက်ရှိအခြေအနေအရစာကြီးတိုက်3508တိုက်တာကျန်ရှိပြီး2598တိုက်မှာရန်နာခဲ့ရတယ်လို့မြန်မာနိုင်ငံစာကြီးတိုက်များဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်မှုကော်မတီဥက္ကဋ္ဌပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမောင်မောင်ဦးကပြောကြားပါတယ်ရနာထားတဲ့စာကြည့်တိုက်တွေကိုပြန်လည်ဖွင့်လှစ်ရေးလုပ်ငန်းစဉ်စာကြည့်တိုက်တွေအသစ်တီဆောင်ဖွင့်လှစ်မဲ့လုပ်ငန်းစဉ်ပြည်သူတွေစာဖေဖတ်ရှုလေ့လာစေဖို့စာဖတ်ချိန်မြင့်တင်ရေးလုပ်ငန်းစဉ်စာအုပ်စာဆောင်တွေဖန့်ဝေမဲ့လုပ်ငန်းစဉ်တွေဆောင်ရွက်သွားမှာဖြစ်တယ်လို့ပြောကြားပါတယ်မြန်မာနိုင်ငံမှာမြို့နယ်ပေါင်း330မြို့ပေါင်း481မြို့ရှိပြီးစုစုပေါင်း801မြို့ရက်ွက်ပေါင်း3485ခုကျွေးရအုပ်စုပေါင်း23910ကျွေးရပေါင်း63,210ရှိလို့နိုင်ငံအတွင်းမှာစာကြည့်တိုက်ပေါင်းများစွာဖွင့်လှစ်ပေးဖို့စာကြည့်တိုက်အင်္ဂါရက်တွေနဲ့ပြည်စုံအောင်အစောက်အဦးတွေနဲ့လိုအပ်တဲ့အသုံးဆောင်တွေစာအုပ်တွေဖြည့်ဆည်းပေးသွားဖို့မြန်မာနိုင်ငံရဲ့အဓိကစီးပွားရေးလုပ်ငန်းမှာစိုက်ပျိုးမွေးမြူရေးလုပ်ငန်းတွေဖြစ်ပြီးအဆိုပါလုပ်ငန်းဆောင်ရွက်နေသူတွေကိုအသိပညာတွေပေးနိုင်ရေးဖြည့်ဆည်းဆောင်ရွက်နိုင်ဖို့အတွက်စာကြည့်တိုက်လုပ်ငန်းတွေကိုအားပေးဆောင်ရွက်ရမှာဖြစ်တယ်လို့ပြောပါတယ်အေလက်နက်ကိုင်အဖွဲ့ကတလားအကျော်တွင်ဘင်္ဂလီ32ဦးကိုတပ်ဖြတ်လိုက်တယ်လို့ဘင်္ဂလီအရေးလှုပ်ရှားတဲ့ FRC အဖွဲ့တီထောင်သူရိုနီဆန်းလွင်ကပြောပါတယ်အေလက်နက်ကိုင်အဖွဲ့ဟာဗူဒီတောင်မြို့နယ်ရွံ့ညူတောင်ရွာကဘင်္ဂလီတွေထွက်ပြေးနေတဲ့ဆက်လီကို AP 12ရက်မှာတနက်နဲ့ပြစ်ခတ်လို့ကလေးငယ်3ဦးအပါအဝင် 10 ဦးတည်ပြီးတပြုတ်ချောင်းရွာကိုလည်း AP 25ရက်နေ့မှာလက်နက်ကြီးတွေ drone တွေနဲ့ပြစ်လို့ဘင်္ဂလီ18ဦးတည်ပြီးတော့အများအပြားတန်ရာရရှိခဲ့တယ်လို့ရိုနီဆန်းလွင်ကပြောပါတယ်ရခိုင်လက်နက်ကိုင် AA အဖွဲ့ဟာမောင်းတော်မျိုးနယ်တရက်အုပ်ကျေးရွာအုပ်စုအဘူဂျာကျေးရွာကဘင်္ဂါလီရွာသား9ယောက်ကို AB လ18ရက်နေ့မှာဖမ်းဆီးသွားခဲ့ပြီး AB လ22ရက်နေ့မှာ AA ဖမ်းဆီးသွားတဲ့လူ9ယောက်ရဲ့ရုပ်လောင်းတွေကိုရွာသားအချို့ကတွေ့ခဲ့ကသူတို့9ယောက်ကို AA ကတပ်ဖြတ်လိုက်တာလို့ရိုနီဆန်းလွင်ကပြောပါတယ်AA ကမတက်ဖြတ်ဘူးလို့ညင်းပေမဲ့လေရိုနီဆန်းလင်ကအဲ့ဒီ9ယောက်ကို AA ကဖမ်းဆီးတက်ဖြတ်တာလို့အတိအကျပြောပါတယ်ဒီလိုမျိုးတက်ဖြတ်မှုတွေအပြင်ဘူရီတောင်မျိုးနယ်ကအမတ်တဲ့အထက်တန်းကျောင်းကို AA ကမေလ4ရက်မနက်မှာလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ဘင်္ဂလီ3ဦးသေပြီးဒါဇင်နဲ့ချီတန်ရာရခဲ့တယ်လို့ရိုနီဆန်းလင်ကပြောပါတယ်ရခိုင်လက်နက်ကန် AA အဖွဲ့ဟာဘင်္ဂလီတွေကိုလူကုန်ကူးတာလှုပ်ဆောင်နေတယ်လို့ဘင်္ဂလားဒေ့သတင်းတွေကဖော်ပြရေးသားနေကြပြီးစစ်သားစုဆောင်တာဖမ်းဆီးတပ်ဖြတ်တာတွေကြောင့်ဘင်္ဂလီတွေကိုလူမျိုးစုံတပ်ဖြတ်တယ်လို့ပြောဆိုခံနေရတယ်လို့ AA ရဲ့ထုတ်ပြန်ချက်မှာလည်းဘင်္ဂလီလို့သုံးဆဲတာကြောင့် AA ခေါင်းဆောင်ထွန်းမြတ်နိုင်ဟာလည်းလူအခွင့်ရေးလှုပ်ရှားသူတွေရဲ့ဝေဖန်မှုခံနေရပါတယ်
ဒီနေ့အတွက်သတင်းတင်ဆက်မှုကဒီနေရာမှာပြီးပါပြီ။နောက်ရက်တွေမှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MT News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။